ဆမ်းမျက်နှာ65မှာဒီသင်ခန်းစာရဲ့ ilki အပိုင်းရှိပါတယ် ilki မှာဘယ်လိုဖြေရမလဲဆိုရင်တင်းနဲ့နှစ်ပေါ့နော်မေကွန်းတင်းနဲ့နှစ်က tham karamel ဘူကိုဆိုတော့ပုံကိုကြည့်ပြီးတော့ ma nin thanona monjangul kurush kuruship shi yo ido man kan ne ပေါ့နော် man kan ne ကျွန်တော်တို့စကလုံးဒီမှာမဟုတ်ဘူးဆိုလို့ရှိရင်ဒီဝါကြတွေကိုရွေးချယ်ပေးပါတယ်ကြည့်အောင်မျှအပြားထားရနော်ဒီမှာစပွဲကုန်မှာထိုင်နေရဒီအပြင်ကနေလာပြီးတော့ရိုးရိုးကျိုးကျိုးနဲ့လာပြီးတယ်အဲနံပါတ်1ကစန်းစာစန်းစာဆိုတာဗာလေအထက်လူကြီးဘူဟာဆိုတာလက်အောက်ငယ်သာသုံးယိုဆိုတာကတော့လောက်ဖို့ဂိုင်းပတ်ချင်းကူတငယ်ချင်းဒါဆိုရင်မျှပြားထားတဲ့သူကပုံကူကဘာဖြစ်မလဲဟုတ်ပါတယ်လူကြီးပါနော်နှစ်နှစ်ကိုကြည့်ရအောင်နှစ်ကိုကြည့်တဲ့အခါမှာဆိုလို့ရှိရင်ပုံလေးဒီမှာပြထားတယ်เนาะစကားတွေသူတို့မလုပ်နိုင်လည်းမသိခါးတွေထောင်းနဲ့ညိုးတွေထောင်းပြီးတော့เนาะပြောဆိုနေကြတယ်ကဲကြည့်ရအောင် ilbon တက terigo is nida ဘာတယ်လဲဆိုရင်ရိုက်နေပါလေတဲ့နံပါတ်2 ibon saguaren hago is nida တောင်းပန်နေပါလေနံပါတ်3 sanbon mal da tumul hago is nida စကားအခြေတင်များနေပါလေ sabon다른사람에게맞고있습니다ဆိုတော့တခြားလူကကိုယ်ထိုးတော့ကိုယ်ကအထိုးခံနေရတယ်เนาะတခြားလူရဲ့ထိုးစင်ကိုခံနေရပါတယ်တခြားလူရဲ့ရိုက်နှက်ခြင်းကိုခံရပါတယ်ခံနေရပါတယ်တဲ့အဲ့တော့ဒီမှာပုံရဆိုလို့ရှင်အဖြေဒီဟုတ်ပါတယ်နံပါတ်3ပါเนาะကဲဒါဆိုစက်ကြည့်ရအောင်